မင်္ဂလာပါရှင်ကချင်ပြည်နယ်မိုးမောင်းမြို့နယ်ထဲမှာတော့ KIA နဲ့စစ်ကောင်စီတပ်တွေတိုက်ပွဲဖြစ်ပွားနေတဲ့အတွက်ရွာသားတွေထွက်ပြေးနေကြရပါတယ်။ကိုကန့်တပ်ဖွဲ့ကိုထူထောင်သူဖြစ်တဲ့ဖုန်ကြားရှင်ဟာအသက်64နှစ်မှာလူကြီးရောဂါနဲ့ကွယ်လွန်သွားခဲ့ပါတယ်။ကချင်ပြည်နယ်ထဲကတံငါသေးတွေကဒေသထဲမှာတော့ရွှေတူးပေါ်မှုတွေများပြားလာတဲ့အတွက်အယောင်ရီမြစ်ထဲမှာငားရတာနေသွားတယ်လို့ပြောပါတယ်။ကချင်ပြည်နယ်မိုးမောင်းမြို့နယ်ထဲမှာစစ်ကောင်စီတပ်နဲ့ကချင်လွတ်လပ်ရေးတပ်မတော် KIA တို့ကြားမှာဖေဖော်ဝါရီလ18ရက်နေ့နေ့လယ်ပိုင်းလောက်ကဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့်ဒေသခံပြည်သူ200ကျော်လောက်ကစိုးရိမ်ပြီးတော့ထွက်ပြေးနေကြပါတယ်။မိုးမောင်းမြို့နယ်ဝါဝမ်ရွာနာမှာနှစ်ဖက်ကြားတိုက်ပွဲတစ်နာရီနီးပါးဖြစ်ပွားခဲ့ပြီးကြီးရွာပေါင်း3ရွာလောက်ကဒေသခံ200နီးပါးဟာမိုးမောင်းမြို့မှာရှိတဲ့ကချင်နစ်ချင်းခရိုင်ဖျားကြောင်ဝင်းရွက်ကိုထွက်ပြေးတိမ်းရှောင်နေကြတာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။ဝါဝမ်ရွာနာကခါလန်နဲ့လုံကြာကြီးရွာတို့ကဒေသခံရွာသားတွေကစစ်ဘေးလူရကိုထွက်ပြေးကြရတာလို့မိုးမောင်းမြို့ကရမီရဖာတယောက်ကပြောပါတယ်။စစ်ကောင်စီတပ်ဖွဲ့တွေကဝါဝမ်ရွာထဲမှာကချင်လွတ်လပ်ရေးတပ်မတော် KIA တပ်ဖွဲ့ဝင်တွေရှိနေတာကိုသိပေမဲ့တမင်ဝင်ရောက်လာတဲ့အတွက်နှစ်ဖက်ကြားတိုက်ပွဲဖြစ်ပွားခဲ့ရတာဖြစ်ပြီးဖေဖော်ဝါရီ18ရက်နေ့အထိနှစ်ဖက်ကြားမှာစစ်ရေးတင်းမာနေစေဖြစ်တဲ့အတွက်ရွာသားတွေကလည်းသူတို့ရဲ့ရွာတွေစီကိုမပြန်ရဲကြသေးဘူးလို့ဝါဝမ်ကြီးရွာကဒေသခံတွေကပြောပါတယ်။အခုတိုက်ပွဲဖြစ်ပွားပြီးနှစ်ဖက်ကြားမှာစစ်ရေးတင်းမာတဲ့နေရာဟာဆိုရင်စစ်တပ်ကအာဏာသိမ်းပြီးနောက်မတ်လဒုတိယအပတ်လောက်မှာတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားခဲ့တဲ့မြို့သစ်ကုံလော်ကျေးရွာတွေနဲ့ဆယ်မိုင်လောက်ပဲကွာဝေးတယ်လို့ဒေသခံတွေကဆိုပါတယ်။ကိုကန့်တပ်ဖွဲ့လို့လူသိများတဲ့မြန်မာအမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDA ကိုထူထောင်သူလည်းဖြစ်ဥက္ကဋ္ဌဟောင်းလည်းဖြစ်တဲ့ဥဖုံကြားရှင်ကွဲလွန်သွားခဲ့တယ်လို့ MNDA ကထုတ်ပြန်ကြေညာခဲ့ပါတယ်။အသက်64နှစ်ရှိပြီဖြစ်တဲ့ဖုန်ကြားရှင်ဟာတာမန်လူကြီးရောဂါနဲ့ပဲဖေဖော်ဝါရီ16ရက်နေ့မှာကွယ်လွန်သွားခဲ့တာဖြစ်တယ်လို့ MNDA ကပြောပါတယ်။ကိုကန့်ခေါင်းဆောင်ရဲ့ဇာပနာအခမ်းအနားကိုတော့လာမယ့်မတ်လ3ရက်နေ့မှာမိုင်းလားမြို့မှာကျင်းပဖို့စီစဉ်နေကြပါတယ်။ဖုန်ကြားရှင်ဟာလက်နက်ကင်တော်လိုင်းရေးဘွားကို1965ခုနှစ်မှာစတင်ခဲ့တာဖြစ်ပါတယ်။ပထမဆုံးဂျင်မီယန်ဦးဆောင်တဲ့ကိုကန့်ပြည်သူတော်လိုင်းရေးတပ်မတော်မှာအရာရှိအစဉ်အထိတာဝန်ထမ်းဆောင်ခဲ့ပါတယ်။ကိုကန့်စော်ဘွားခေကာကွယ်ရေးခေါင်းဆောင်ကနေ CPB ရဲ့တပ်မှုတဦးဖြစ်ခဲ့ပြီး1989ခုနှစ်မှာ CPB ကိုပထမဆုံးပုံကံခဲ့တဲ့ဖုန်ကြားရှင်ကအကောင်အစိုးတွေတွန့်တွဲနေပြီးလောက်ရီကန်ရဲ့အစွမ်းစားရှိသူတဦးဖြစ်ကြောင်းနဲ့မိမိတဦးချင်းရဲ့အမြင်အရသူ့ရဲ့ညီဖုန်ကြားဖူးကစစ်ရေးအစွမ်းစားမှာသူ့ထက်သာလွန်ပြီးဖုန်ကြားရှင်ကစီယုံအုပ်ချုပ်ရေးမှာသာလွန်တယ်လို့ထင်မြင်ယူဆကြောင်းတိုင်းသာအရေးလေးလာသုံးသက်သူဦးမမောင်စိုးကသုံးသက်ပြောဆိုပါတယ်1969ခုနှစ်မှာတော့ဖုန်ကြားရှင်ဟာဗမာပြည်ကွန်မြူနစ်ပါတီနဲ့ပူးပေါင်းခဲ့ပါတယ်1989ခုနှစ်မတ်လမှာတော့ဗမာပြည်ကွန်မြူနစ်ပါတီကိုတော်လှန်ပြီးမြန်မာအမျိုးသားဒီမိုကရေစီမဟာမိတ်တပ်မတော် MNDAA ကိုဖွဲ့စည်းပြီးတော့ဦးဆောင်ခဲ့ပါတယ်ကိုကအဖွဲ့ဟာဗမာပြည်ကွန်မြူနစ်ပါတီကိုတော်လှန်ခဲ့တဲ့ပထမဆုံးတိုင်းရင်းသားတပ်ဖွဲ့ဖြစ်ပါတယ် MNDAA ကိုဖွဲ့စည်းပြီးတဲ့နောက်မှာမြန်မာစစ်အစိုးရနဲ့အပြစ်ခတ်ရစေးရေးသဘောတူညီခဲ့ပြီးတော့မူရစေဝါကိုတရားဝင်နီးပါးလောက်ကန်ခွင့်ရခဲ့တဲ့အတွက်ဘင်းရစာတောက်အနေနဲ့လည်းနာမည်ကျော်ကြားခဲ့ပါတယ်2009ခုနှစ်မှာတော့စစ်တပ်နဲ့တိုက်ပွဲတွေဖြစ်ပြီးတော့တရုတ်နိုင်ငံပတ်ချန်းကိုထွက်ပြေးခိုလုံခဲ့ပါတယ်2015ခုနှစ်မှာတော့ဖုန်ကြားရှင်ဟာ MNDA တပ်မတော်ကိုပြန်လည်ဖွဲ့စည်းခဲ့ပြီးမြန်မာစစ်တပ်ကိုဆက်လက်တော်လှန်နေရင်း2022ခုနှစ်ဖေဖော်ဝါရီ16ရက်နေ့မှာကွယ်လွန်သွားခဲ့တာဖြစ်ပါတယ်ရှင်စစ်ဘေးရှောင်စခန်းတွေမှာတပိုင်းတနိုင်အသက်မဝမ်းကြောင်းဆိုင်ရာလုပ်ငန်းတွေကိုကရီနီအမျိုးသမီးအစည်းအရုံးကပရဟိတအဖွဲ့တွေနဲ့ပူးပေါင်းပြီးတော့စီစဉ်ဆောင်ရွက်ပေးနေပါတယ်။စစ်ဘေးရှောင်နေတဲ့ကာလအတော်အတွင်းမှာအချိန်ကုန်ဆုံးသွားတာမျိုးမဖြစ်စေဘဲရှိနေတဲ့နေရာမှာအသက်မဝမ်းကြောင်းတစ်ခုဖြစ်တဲ့ခြိထိုးပန်းထိုးပညာတက်မြောက်ပြီးတော့ဝင်ငွေရအောင်ပြုလုပ်ပေးသလိုစိတ်ဖိစီးတာစိတ်တက်ကြတာတွေကိုရှော့ချပေးနိုင်အောင်စစ်ဘေးရှောင်နေတဲ့အမျိုးသမီးနဲ့လူငယ်တွေကိုအခုလိုမျိုးစီစဉ်ပေးရတာဖြစ်တယ်လို့ခရီးနှစ်အမျိုးသမီးအစည်းအရုံးအတွင်းမှုနဲ့မော်ဖရေးမြာကပြောပါတယ်ဒါဒီဒီမော့ဆိုရဲ့အရှိချားတချို့စီရှောင်စကားတွေမှာကိုဒီအမျိုးသမီးနဲ့လူငယ်တွေကိုပေါ့နော်လူငယ်တွေကိုဒီတပိုင်တနနိပညာဘာဆိုင်ရာဝင်ငွေရအောင်ဆိုတဲ့ဟာမျိုးတွေနဲ့ဒီချင်းထိုးပေါ့နော်ဇာတ်ထုတ်ပတ်ထုတ်ဟာမျိုးတွေကိုကျမတို့က small grant ပုံစံမျိုးလေးတွေတပေးတာမျိုးတွေရှိရပေါ့နော်ဆိုတော့ဒါကတော့ဥမာကျမတို့ကအရင်အမြင်နဲ့နိပညာတွေကိုတို့ပတ်ပိုးပေးနိုင်တယ်အဲ့ကနေပြီးတော့မှတို့ဟိုရလာတဲ့အရင်အမြင်တွေအကျိုးမြတ်တွေကို
ဒီအမျိုးသမီးနဲ့လူငယ်တွေမှာစစ်ကောင်စီတပ်နဲ့ကချင်လွတ်လပ်ရေးတပ်မတော်ခရိုင်အီရိုးအဲသူတို့လေးတွေကော်မတီလေးတွေဖွဲ့အုပ်စုလေးတွေဖွဲ့ပြီးတော့မှထားပြီးတော့မှအဲသူတို့ရင်ရှိပေါ့နော်ထားပြီးတော့မှအကနေတစ်စီရတဲ့ဟာမျိုးထပ်တိုးပွားပြီးတော့မှလှုပ်သွားတာမျိုးတွေပေါ့နော်ဟိုကျွန်တော်တို့ကရည်ရည်လေး PNWO နဲ့ပူးပေါင်းတဲ့စာထိုးစီမံကိန်းကနေခြီထိုးအုပ်ထုပ်ခြီထိုးခေါင်းစီကျိုးတွေကိုအွန်လိုင်းပေါ်ကနေတဆင့်စစ်ပေးဆောင်အလူအတွက်ရောင်းချခဲ့ပါတယ်အခုလိုမျိုးအသက်မဝမ်းကြောင့်အလုပ်ပြင်စစ်ပေးဆောင်တွေအတွက်စိုက်ပျိုးရေးမွေးမြူရေးစတာတွေကိုလည်းဆောင်ရွက်ပေးခြင်းပေမဲ့ရေရှားပါမှုရှိနေတဲ့အတွက်မဆောင်ရွက်ပေးနိုင်သေးဘူးလို့ပြောပါတယ်ရာသီဥတုနဲ့လက်လျောညီထွေတဲ့အသက်မဝမ
ဒီမိုဆိုမြို့နယ်အနောက်ဘက်ချမ်းမှာဖွင့်လှစ်ထားတဲ့ခါနန်ဆေးယုံမှာလူနာတွေကိုကုတာပေးဖို့စေဝါတွေနဲ့ကုတာရေးဆိုင်ရာခရီးရာတွေလိုအပ်နေသေးတယ်လို့ကုတာရေးပိုင်မှာကိုညီပေးနေတဲ့ပရာဟိတဆေးဆရာမှာတယောက်ကပြောပါတယ်။ တက်ကြည့်ပိုင်းနဲ့ထိခိုက်ဒဏ်ရာပိုင်းဆိုတော့ဒီခေတ်မှာဒီစီမရှိဘူးဟိုအစိုးရပြောရမယ်ကွာဟိုကလေးမွေးမယ်ဆိုရင်တော့ကျမတို့အခုလောလောဆယ်ကလေးမွေးပေးဖို့ပြည်စီရမရှိဘူးရှင်တာအဲ့လိုမျိုးအတောအကုန်လုံးလွယ်လွယ်ရမယ်ဘောနော်နာစီချောင်းစုကလွယ်ရင်ဒါပြင်လူနာတွေအတွက်အန်ထရာဆောင်းနဲ့လူနာတင်ကားလဲလိုအပ်နေသေးတယ်လို့ပရဟိတဆေးဆရာမကဆက်ပြောပါတယ်ဆေးဝါးတွေကိုဝယ်ယူတဲ
ကိုတော့ပြန်မြလူနာအယောက်30လောက်ထိကုတာပေးနေပြီးစနေနေ့နဲ့တနင်္ဂနွေနေ့မှာတော့အရေးပေါ်လူနာတွေကိုပဲလက်ခံကုတာပေးတယ်လို့သိရပါတယ်ဒီသတင်းကိုလည်းကနရာဝတီ Time သတင်းဌာနကပေးပို့ထားတာဖြစ်ပါတယ်နမေကြီးနိုင်ငံရေးရုပ်ပြောင်ကတ်တွန်းဆရာဆိုင်ဟန်လေးခေါ်ဟန်လေးဟာရှမ်ပီနဲ့တောင်ပိုင်းတောင်ကြီးမြို့မှာအသေးရောဂါနဲ့ကွယ်လွန်သွားခဲ့ပါတယ်ဟောဟာကိုဟွန်းက ကျွန်တော်တို့သိမြန်နူရတယ်အများပြည်သူတွေအတွက်တန်မိုးရှိသူတွေခဏခဏကြွေလင်းနေတယ်ဒီတော်တွင်းမှာပဲဘယ်နှစ်ယောက်တောင်တည်ဆုံသွားပြီလဲရေတွက်လို့မရတော့ဘူးဘယ်လိုပြောရမလဲဆိုတော့မသိတော့ဘူးဘယ်လိုနှမျောလဲဆိုတော့မပြောပြတတ်အောင်ပါပဲအရန်နှမျောတယ်သူတို့ရဲ့စကားတွေကလည်းအဓိပ္ပာယ်တော်တော်လေးရှိတယ်ကျွန်တော်တို့အတူယူစရာတွေအများကြီးပါ ตาเฮายิงตาเฮาเลยไล่ถ่อมไล่ยินเหี่ยวยิงเฮ็ดกว่าจอมเนี่ยไล่ถ่อมความนี่ตั้งนำนั่นน่ะเนาะอันเฮาเลยอ๋อลองสิไล่ได้ก็ป้อมจังลัดจอมสาวมันเหมียวล่ะเหรอบาเน่มาတော့နှိုင်းလို့မရတော့ဘူးဘာလို့လဲဆိုတော့ဒီလိုတော်တဲ့သူဆိုကျွန်တော်တို့ရှမ်းနေမှာတော်တော်ရှားပါတယ်အရန်လဲနှမျောပါတယ်သူကကျွန်တော်ရဲ့အကိုဆိုလဲဟုတ်တယ်ကျွန်တော်ရဲ့ဆရာလဲဟုတ်တယ်ကျွန်တော်တို့ရိုတရားတူလဲဖြစ်
Quelon Tuapi, Tuya Yok Languro, Fibrila Satayenima, Chayetu Mita Surega, Pinlom Yuma, Tinjo Keja Bare. Katunsia Hanliha, Tanguya, Chausanga Gunema, Shampi, down by Down Jimune, Namon Jewa, Osu, Namco Jewa, Mamupa Kebi, now so Namon so Wayam Miro Pipare, Katunsia Hanliha, Mima Nangaye, Nangaye, Katun Yupian Pinyaja, Natal to say Gunema, American Nangan, New York, Chizai, Luque, Sanji, a poet, HRW got Chimine, Hammer Sugo, Sukuya Shikebare, did the ring or Shantanos in the Dentanaga, people. ဖြစ်ပါတယ်စစ်တကအာနာတင်လိုက်တဲ့နောက်ပိုင်းရွှေတူးပေါ်မှုတွေများပြားလာတဲ့အတွက်အယောက်ရီမြစ်ထဲမှာငါးရီရှားပါလာနေတယ်လို့တပိုင်းတနိုင်ငါးဖန်းလုပ်ငန်းကိုလုပ်ကင်နေသူတွေကပြောပါတယ်ဒီအကြောင်းကိုတော့စော့ပွဲကတင်ဆက်ပေးထားပါတယ်စာဝင်နေရေးအတွက်တနိုင်တပိုင်းငါးဖန်းလုပ်ငန်းလုပ်ကင်နေတဲ့မြစ်ကြီးနာမြို့ကကိုအတာကငါးရီရှားပါလာတာကြောင့်ငါးရရှိမှုနည်းလာတဲ့အတွက်စာဝင်နေရေးအတွက်ရှ
Baru bayi tanah mew baru nyalah solo ngam nyalah. Bayi mew lah, lo suruh lo takah mew ini tapi taro napi taro lo ya. Aku solo, aku lah cini le suruh. Takah deh lima ngasih taro baru nyalah ya.
สุดท้ายก็อาณาจักรบินนับไปเอาเรื่องมิสเซอร์เนมิจอร์ชามาช่วยทุบบอมบ์ด้วยสามแต้มยาบยาลาบีช่วยทุบบอยามาต้องพิวเดสซาบิสีด้วยทารุปิสีด้วยเนี่ยงาช็อตได้ด่าด้วยเจ้างาด้วยชาบาลาลาพินัยเดลูแต่งาลงเงินเต็มมวยเจ้าเนี่ยตุ๊กโชกับเพียวอะไรถ้ามาช่วยทุบเนาะช่วยทุบเลยถ้ามาช่วยทุบเนาะยืนน่าอุดตาเลยยืนน่ารอดตาเลยเนาะตาช่วยทุบเลยเข้ามาอยู่เลยตาเลยบ่ ตาเลยสามีเราหน้าเราใส่ได้มาตีเลยเดี๋ยวตาเลยมาก้าดีบุรูปยามาเลยกูโชว์ตาเลยรู้โชว์ตาเลยปูมาเนาะปูมารูปยามาเลยงามอยู่ที่ชาบ้านเราคือส่วนเอเยอร์ดีมีเยกูตัดตรงยี่จุดตรงพิลูเมียเรียบเพียงยี่ที่เรียกมาอย่างยันดารุเน่แต่บ่าวไปวันจันทร์พิเศษมือดูเลยมีอาจีสิลาเรลูดีตาเขียนด้วยกับสุบาร์เลยก็จะเป็นเนี่ยมาสิ่งที่กันอาณาเดินบินออกไป สิ่งสิ่งเหตุเป็นเอชโอเอพ่อจ้าวเงินสิ่งดูเรื่องคุณผู้ชมเนี่ยสิบวันลงเงินสิ่งเนี่ยก็มีด้วยกันช่วยทุบบ่อดารุโกมีส่งป่าวเองเอาเรื่องมีจดชามาลูกสาวเนี่ยจ้าเรื่องดีด้าเขียนด้วยกันเปล่าเลยและชิมาช่วยทุบบ่อมือด้วยจ้าวแต่บ่าวไปวันจันทร์ที่กับพี่สิ่งมือด้วยกันเลยยังอาจจะเป็นมีอะไรด้วยดีด้าเขียนด้วยเนี่ยแต่บ่าวไปวันจันทร์ยังลูกสาวเนี่ยดูด้วยกันช่วยทุบบ่อมือด้วยกันยังจะเป็นบ่สิ่งสิ่งเหตุเป็นเอชโอเอ
မျိုးမရှိဘူးလို့ဆိုကြပါတယ်စစ်ကောင်စီတာဝန်ရှိသူတွေကတစုံတရာတာဝန်ယူဖြည့်ရှင်ပေးတာမျိုးမရှိတဲ့အတွက်တဘာပတ်ဝန်းကျင်ထိခိုက်ပျက်စီးမှုတွေနဲ့အရာဝတီမြစ်ကိုအမိဖြူပြီးလုတ်ကင်စားတောက်နေကြတဲ့ဒေသခံတွေဟာအခက်အခဲမျိုးစုံနဲ့ကြုံတွေ့နေရတယ်လို့ဒေသခံတွေကဆိုပါတယ်မြို့သားဒီမိုကရေစီအဖွဲ့ချုပ် NLD အစိုးရလက်ထက်မှာရွှေမော်တွေကိုပိတ်ထားရကတည်းစစ်ကောင်စီကအာဏာသိမ်းအပြီးမှာရွှေတူးသူတွေကတက်ဆိုင်ရာအာဏာပိုင်တွေနဲ့ပေါင်းပြီးရွှေလုပ်ငန်းတွေကိုတရားမဝင်ပြန်လည်လုတ်ကင်နေကြတာဖြစ်ပါတယ်ခင်ဗျာအစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူအားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းနဲ့ဒီတစ်ပတ်အစီအစဉ်ကိုတော့ဒီမှာပဲရပ်နားခွင့်ပြုပါရှင်